အားလုံးပဲမင်္ဂလာပါခင်ဗျာချက်တော့ကုန်တော့မှာပြန်လဲကြိုးဆိုပါတယ်ဒီနေ့ကျွန်တော်တို့ review လုပ်ဝေးအောင်မယ့်ဖုန်းလေးကတော့ဒါ BKF ကထုတ်ထုတ်တယ်ပေါ့နော်ဒါ B phone ပဲဖြစ်တယ်BKF ဆိုတော့ဒါ Vietnam based company တခုဖြစ်တယ်အဲ့ဒါကိုမှဒီ B phone ကိုဒါမြန်မာနိုင်ငံကို newly launch လုပ်ထားတာပေါ့နော်အဲဒီ phone ဆိုရင်ဒါကသူက B phone 3 pro လို့ခေါ်တယ်သူကဒီ line up တွေမှာဆိုရင်သူက B phone 3နဲ့ B phone 3 pro ပေါ့နော်ကျွန်တော်စီမှာရောက်နေတာကတော့ pro version ဖြစ်တယ်အဲအမဲနဲ့အဖြူနဲ့ဆိုပြီးတော့နှစ်ခုရှိရယ်ပေါ့နော်သူကအဲ black gold ရယ်ပြီးတော့ white gold ရယ်ဆိုပြီးတော့နှစ်မျိုးရှိရယ်ကျွန်တော်စီမှာရှိတာကတော့ဒါကအဲ black goldသူကဒီ go ကကျတော့ဒီဘေးဘောင်တွေရဲ့ပြီးတော့ကင်မရာရဲ့ဘောင်လေးတို့ fingerprint ဘောင်လေးတွေမှာသူကဟိုရွှေရောင်အသုံးပြုပေးထားတယ်ကျန်တဲ့နေရာတော့အမဲပဲ okay အဲဆိုရင် review လေးကိုစလိုက်ရအောင်ကဲပထမဆုံးအနေနဲ့ကျွန်တော်ဒီဖုန်းရဲ့ design မိုင်းကနေပြီးတော့စပြောမယ်ပေါ့နော် design မိုင်းဆိုရင်ပေါ့နော်ဒီနောက်ဘက်မှာသူက poza plastic တွေကိုမသုံးထားဘဲနဲ့ပေါ့နော်သူက premium feeling လေးရအောင်သူက glass သုံးပေးထားတယ်ပြီးတော့အဲ့ဒါကိုမှဒီဘေးဘောင်တွေရာဆိုရင်ဒါ aluminum နဲ့ဟိုရွှေရောင် aluminum ပဲသုံးပေးထားတယ်ဒီဘေးဘောင်ကိုမှသူကဒီမှာအဖြူလိုင်းကတ်တော့လေးတွေနှစ်ခုစီရှိရပေါ့နော်ဒီကောင်လေးတွေဆိုလဲဒါတော်တော်လေးတက်ရက်တဲ့ထဲမှာပါတယ်ပြီးတော့ဒီကျွန်တော်တို့အနောက်မှာဆက်ပြီးမြင်ရမှာတော့ဒီ single camera ပါမယ် fingerprint ပါမယ်သူရဲ့ brand logo ရဲ့ဒီအောက်မှာဆိုရင်တော့အဲကျွန်တော်ခြင်ထားတာဒါ pro version မှုလို့ pro ရေးထားတာရယ်ပြီးတော့ဒါ made in vietnam ရဲ့ဒီအရာလေးတွေ့ရမှာဖြစ်ပါတယ်design မိုင်းပြီးွားရည်ဆိုရင်တော့ကျွန်တော်သူ့ display ကိုဆက်ပြီးတော့ပြောမယ်သူ့ display ရာဆိုရင်သူက6လက်မှ full hd plus ရှိတယ်အဲ့ဒါကိုမှထူးခြားတာတစ်ခုတွေ့ရမှာကတော့ဗောနော်ဒီအောက်ပိုင်းကသူက bottomless design ဗောနော်လောကဘောင်မပါမနေဘူးဒီအောက်ဘက်မှာအဲ့ဒါကတော့ဒါကတော့ mirage phone တွေထဲမှာဆိုရင်ဒါတော်တော်လေးဟိုမရှိသလောက်ထဲမှာပါတယ်ဒါပေမဲ့သူကတစ်ခုရှိတာကတော့ဒီ selfie camera ပါတဲ့ဒီ top ဘာကတော့ဒါနည်းနည်းလေးငိုထက်တော့ကြီးနေတယ်အဲ့ဒါဒီတစ်ခုတော့ရှိတယ်ပြီးတော့နောက်တစ်ခုကကျတော့သူ့ရဲ့ display က color တွေကဒါတော်တော်လေးဆိုးတဲ့နေရာမှာပါတယ်ဗောနော် brightness အနေနဲ့ဆိုရင်လည်းသူကအဲ brightness ကနေအောင်ထဲမှာဆိုလည်းတော်တော်လေးလင်းနေတဲ့နေရာမှာပါတယ်ကဲဒီဖုန်းရဲ့ OS ဘိုင်းကိုပြောပါဆိုရင်တော့သူက Snapdragon 660ကိုသုံးထားတယ်ပြီးတော့ Android 8.1 ကိုမှသူက BOS base ပေါ့နော်ပြီးတော့နောက်တစ်ခုကသူက RAM အနေနဲ့က 4GB storage အနေနဲ့က 64GB ရှိတယ်သူက battery အနေနဲ့ကလည်းသူကအဲ 3000mAh ပါဝင်နေပေါ့နော်ပြီးတော့ဒီဖုန်းကိုသူကအားသွင်းမယ်ဆိုတဲ့အခါကျရင် Type C နဲ့အားသွင်းရမှာဖြစ်တယ်ဒီ Type C မှာမှသူကဟို Fast Charge 4.0 ဆိုပြီးတော့သူကဟို Fast Charging ပေါ့เนาะအဲ့လိုမျိုးအထိဟို support လုပ်ပေးတာရှိရဲ့ပြီးတော့ speaker ဆိုရင်ဒီအောက်ပိုင်းမှာမြင်ရမယ်အဲ 3.5mm headphone jack တော့မပါတော့ဘူးဒီ Type C ကနေပြီးတော့ဟို converter နဲ့သုံးရမယ်ပေါ့ကဲကင်မရာဘက်ကိုကျွန်တော်ဆက်ပြီးတော့ပြောပြမယ်အဲ selfie camera မှာဆိုရင်သူက 8MP ပါတယ်ပြီးတော့ဒီ back camera မှာဆိုရင်သူက 12MP ပေါ့နော်ပြီးတော့သူကအဲ dual pixel ဆိုတော့သူက lens ကိုတွေမှာ sensor နှစ်ခုပါတယ်အဲ့တော့ဟို portrait ရိုက်လို့ရရပေါ့နော်ပြီးတော့ဒီနောက်က fingerprint ဆိုလဲကျွန်တော်တို့ဒါထိပွင့်ထဲမှာပါရလို့အဲထိပွင့်ထဲမှာပါရဖုန်းလုံးလို့ပြောလို့ရရပေါ့နော်ကဲအဲ့ဆိုရင်ကျွန်တော်ဒီဖုန်းရဲ့ price ပေါ့နော်သူကအဲ5သိန်းဝန်းကျင်နဲ့ဝယ်ယူလို့ရမှာဖြစ်တယ်အဲ့တော့ဒီ5သိန်းဝန်းကျင်နဲ့ဒီ premium feeling design ရဲ့ပြီးတော့သူ့ display ရဲ့ပြီးတော့အဲသူ့ရဲ့ OS နဲ့နေတာတန်တဲ့နေမှာပါနေပြီအဲ့ဒါအပေါ်မှာသူကဘာထပ်ထည့်ပေးထားလဲဆိုတော့အဲ special feature အနေနဲ့သူက anti theft system ဆိုပြီးတော့ထပ်ထည့်ပေးထားတယ်အဲ့ဒါကိုကျွန်တော်ဆက်ပြောပြပါမယ်ဒီ B phone ကပြောချင်တဲ့ anti theft system ဆိုတာကသူကဒီအထဲမှာပေါ့နော်သူက backup အနေနဲ့ဖုန်းနံပါတ်တစ်ခုကိုထည့်တာပြီးွားတဲ့ခါကျရင်ဒီ BKAV content center ကိုသူက loss လို့SMS ပို့လိုက်ရုံပဲအဲ့ဒါဆိုရင်ဒီဖုန်းကသူကဟာ loss mode ဖြစ်သွားပြီ။ तू ကဒီဖုန်းရဲ့ location ကိုကြည့်လို့ရမယ်။ပြောရခါကျတော့ဓာတ်ပုံလမ်းရိုက်လို့လည်းရတဲ့အပြင် तू ကအလမ်းထွက်ချင်ရင်လည်းအလမ်းထွက်အောင်လုပ်လို့ရတယ်။ Or ဒါနဲ့ကျွန်တော်မေ့ရောမလို့ဒီဖုန်းက तू IP68 ရေဆိုးရေဆိုင်ခံတယ်။နောက်ဆုံးအနေနဲ့ကတော့ကျွန်တော်ပြောနေကြတိုင်းပဲဒီဖုန်းလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့အဲ shop app လေးကို down ပြောရခါကျရင် search box မှာ B phone လို့ရိုက်ပြီးတော့ဝယ်ယူလိုက်အောင်မယ်။အဲ့ဆိုရင်တော့ဒီတစ်ပတ်ကျွန်တော်ရဲ့ phone review လေးကတော့ဒီလောက်ပါပဲနောက်တစ်ပတ်မှာကျွန်တော်ဘာ phone တွေကို review လုပ်ပေးအောင်လဲဆိုတာကိုစောင့်ကြည့်နေတယ်ပဲဟုတ်ပါတယ်